ကျွန်တော်ရဲ့ချစ်မိတ်ဆွေကျွန်တော်ရဲ့ချစ်ဖရန်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကျေးဇူးတင်ပြုစွာနိုင်ပါစေ။ဒီနေ့အဖြစ်နှစ်ထောင်နဲ့နှစ်ဆယ်နှစ်ခုနှစ်မေလ၁ရက်နေ့ဖြစ်ပါတယ်။ကျွန်တော်လစဉ်တင်ဆက်နေကြလာဇန်တရက်နေ့တိုင်းတရက်နေ့တိုင်းတလတာခုနှစ်သားသမီးများရဲ့ကံကြမ္မာပို့ဆိုကြမှာကိုကျွန်တော်ထုတ်လွှင့်တင်ဆက်ပြီးတော့မှာဖြစ်ပါတယ်။ ကျွန်တော်ဒေါက်တာရန်နိုင်ဘုံမြင့်ပါမြကြီးနာမျိုးဝင်နေတင်ဆက်နေပါတယ်ပထမဆုံးကတော့တနင်္ဂနွေနေ့နံသာသမီများပါဒုမိုလ်လို့ရှိရင်နာမည်အစမှာအဥအေနဲ့စတဲ့ပုဂ္ဂိုလ်များအတွက်ဖြစ်ပါတယ်စီဝါရေးနဲ့အလုပ်ကံပိုင်းဒီမေလတက်လာလုံးထဲမှာကတော့ကိုတယောက်တည်းလုတ်ကင်လို့အောင်မြင်တာမျိုးပေါင်းစပ်စုဖွဲ့ပြီးတော့အောင်မြင်တာမျိုးတွေကိုလည်းနှစ်ခုစလုံးပေါ်ပြထားပါတယ် အထူးသဖြင့်တော့ဒီကုံသွဲစီဝါပိုက်နေအယောင်းဝယ်ပိုင်းနေနောက်တစ်ခုကတော့ကွန်မစီဖြန့်ပြူးမှုပိုင်းနေမှာအထူးအားကောင်းနေပါတယ်ကိုညာဆိုင်ဆက်သလောက်ဝရိယဆိုင်ဆက်သလောက်ထိုက်တဲ့တဏ္ဍာအောင်မြင်မယ်လို့နှမိတ်ပြနေပါတယ်နော်စီဝါရေးပြောင်းငွေကြီးငွေကြီးပိုင်းမှာလည်းပဲထိုက်တဲ့တဏ္ဍာကိုဝင်လာမဲ့သဘောတည်းတွေရှိတယ်ကိုယင်းနှမျိုးနာထားသလောက် အကျိုးရလောက်ကောင်းများနဲ့ပြေဆုံးစွာအောင်မြင်လာမယ်လို့ဆိုပါတယ်ငွေကြေးရင်းနှီးမြှုပ်နှံမှုတွေမှာရေရှည်လုပ်ငန်းမျိုးတွေရေတိုးလုပ်ငန်းမျိုးတွေပေါင်းစပ်ပြီးတော့လည်းရင်းနှီးမြှုပ်နှံနိုင်ပါတယ်ငွေကြေးအဝင်များပြီးတော့မိသားစုလိုက်ကောအတန်းဝန်းဒီအားလုံးတို့ပါစုဖွဲ့ပေါင်းစပ်ခံစားရမယ်ဆိုတဲ့နှမိတ်လေးပြထားပါတယ်နော်နောက်လူမှုရေးပိုင်းလူမှုရေးအပိုင်းမှာကြတော့နည်းနည်းကွာကြပါတယ်ဗ
အမြင့်မှရောက်တဲ့တိမင်ဟာလေးတိုင်ချင်းခံရဆိုသလိုပဲမနာလူတဲ့လူတွေကိုကိုတက်ခိုက်နှစ်ကိုချင်တဲ့လူတွေဝုံဝုံရလာတတ်ပါတယ်အဲ့ဒီထဲမှာဒဇိန်းတွေကတက်တာပြီးတော့ကိုနဲ့ဆွေမကင်းမျိုးမကင်းပုံကူတွေကတော့ကိုတက်ပို့ပြီးစိုးတက်တယ်ဆိုတာလေးကိုသတိထားဖို့အကြံပေးချင်ပါတယ်နော်နောက်အခြေရေးအခြေအကားကြတော့ပထမတော့ကောင်းပြီကောင်းရဲ့နဲ့ချစ်လာပါရဲ့ကြဲလာပါရဲ့သစ္စာရှိလာပါရဲ့နဲ့တကယ်ရေထဲမိုးတဲ့အခက်အခဲတွေကြုံလိုက်တဲ့ခါမှာကိုယ့်ပေါ်မှာလမ်းခွဲကျင်သွားတဲ့မိုးတွေသစ္စာပေါက်သွားတဲ့မိုးတွေကြုံတတ်ပါတယ်နော်အဲလိုကြုံလိုက်တဲ့ခါမှာကိုယ်ကစိတ်ရှည်ရှည်နဲ့တင်းကြီးခံပြီးတော့နားလည်မှုတွေပြေးလိုက်နိုင်မယ်ဆိုတော့အခြေအကားအရန်ကောင်းမဲ့အနေထားပါအဲဒါမှမဟုတ်လို့မင်းကဒီလိုငါဟိုလိုလို့မဆိုရင်တော့ဒီအခြေအကားပြောနေကြောက်ချစ်မှတ်မှုတွေကိစ္စတွေရောပေါက်ကွဲလွင့်စွင်သွားတဲ့ဆိုတဲ့အကြောင်းလေးကိုကျွန်တော်အကြံပြုဟောဆုပေးလိုက်ပါတယ်နော်အိမ်တော်ကြီးအိမ်တော်ကြီးမှာကြတော့ဒီအိမ်ရှင်မများတို့အရန်ကန်ကုန်တဲ့လဖြစ်ပါတယ်အိမ်တော်မချစ်သူရဲ့ပြုစုခြင်းယူရခြင်းကျင်နာခြင်းတွေကယူဆရှင်တွေကိုလိုအပ်တဲ့တောင်ပို့ပြီးတော့ရလာမှာဖြစ်တယ်ဆိုတဲ့နိမိတ်ဖြစ်နေပါတယ်နော်ဒါကြောင့်မလို့အိမ်တော်ကြီးမှာချစ်ခင်သူအိမ်တော်ဘက်ကပြုစုယူအပ်ကျင်နာမှုတွေရရှိလာခြင်းဒီအိမ်တော်ဘက်ကကျူးစောင်းမှုတော်ဖြစ်ပေါ်လာတဲ့ငွေကြေးရက်လက်တွေနဲ့ပြုရှင်ကြည့်နည်းရတဲ့ဒီပိုင်ဆိုင်ရပါမယ်လို့เนาะဟောဆုပေးလိုက်ပါတယ်เนาะကျမ်းမာရေးကျမ်းမာရေးကတော့အညံ့မရှိဘူးဗျအဲအထူးသဖြင့်ကတော့ဒီအမျိုးသမီးပိုင်းလေးတွေပေါ့เนาะရေချိုးတာခေါင်းလျှော်တာအေးခန္ဓာလေးတွေအဲတဘာဝအပိုင်းခြားရက်တွေမှာနာကျင်ခက်ခဲခံစားရမှုတွေတော့ညွှန်လာပါလေတခြားစူးစူးဘဝဆိုရင်ကြတော့မရှိပါဘူးเนาะနောက်ပညာရေးအဲပညာရေးမှာတော့ကံတရားရဲ့ဖိမှတ်မှုကအရင်အားနေပါလေဒါကြောင့်မလို့ပညာရေးဘက်မှာကံကိုအပြုထားတဲ့ဆိုင်ဉာဏ်နဲ့ဝိရိယကိုအားဆက်ပြီးကြိုးစားရင်เนาะထက်တဲ့တဏ္ဍာအောင်မြင်ပါလိမ့်မယ်ပြည်တွင်းမှာရှိတဲ့ပညာရေးဒါတွေမကပါဘူးပြပပညာရေးတွေဒီမှာထိုးဖောက်အောင်မြင်နိုင်တဲ့အတွက်ဉာဏ်နဲ့ဝိရိယကိုထိုက်တန်စွာဆိုင်ထုတ်ပါလို့တော့ကျွန်တော်အကြံပေးလိုက်ပါတယ်နော်ဆက်လက်ပြီးတော့တနင်္လာနေ့နံသာသမီတွေဒါမှမဟုတ်နာမည်အစမှာကာကြီးခခွေးခန်းငယ်ငါနဲ့စတဲ့ပုံကူများအတွက်ကျွန်တော်ဆက်လက်တင်ဆက်ဟောကြားပေးသွားမှာဖြစ်ပါတယ်စီဝိုင်းနဲ့အလုတ်ကံပဲကြည့်အောင်ပါစီဝိုင်းနဲ့အလုတ်ကံပဲမှာတော့ဒါလက်မှုပညာရှင်ကြီးဒဲဒလဆာငွေကြေးတွေအစုလိုက်အပေါ်လိုက်နေသူဘောကိုပျော်ရွှင်ကြည်နူးနေတဲ့ကတ်ကလေးကြာလာပါတယ်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေအားလုံးနဲ့မှာအသိပညာအတတ်ပညာများနဲ့အသမွေးအကြောင်းနဲ့ပုံကူများလက်ဖြားငွေတည်နေမဲ့ကာလဖြစ်သလိုကိုယ်တည်ပွဲစားများ
ရောင်းဝယ်လုပ်တဲ့သူများပစ္စည်းအလဲအထအချိန်မြောင်လုပ်တဲ့သူများတို့ကလည်းပဲငွေကြေးတွေအပုံလိုက်အပုံလိုက်ဝင်မဲ့ကာလဖြစ်တဲ့အတွက်စီးပွားရေးကောင်းမဲ့လားလို့ကျွန်တော်သုံးသပ်နိုင်ပါတယ်နော်အဲငွေကြေးကတော့အထူးဂရုစိုက်ပါဗျာကိုကဘလောက်ပဲကောင်းတယ်ပြောကို့အပေါ်မှာလိမ်မဲ့ကောင်းကောက်မဲ့ကောင်းကြင့်မဲ့ကောင်းတွေဝမ်းရံနေတယ်လို့ဆိုပါတယ်ဒါမှလို့ဒီမေလတလအတွင်းထဲမှာလက်လွတ်စပယ်ပေါ့နော်ငွေချီတာအာမခန္ဓာဂတိခန္ဓာဂတိစာချုပ်ပြုလုပ်တာဒါတွေကိုဖြစ်နိုင်မလို့ခဲနဲ့ရှောင်ထားဖို့ကျွန်တော်အကြံပေးခြင်းပါတယ်နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီမေလတလလုံးထဲမှာကို့ပတ်စံတွေကိုစိတ်ညစ်ရမယ့်ကာလဖြစ်နေပြီးတော့လက်လွန်ထားတဲ့ငွေကြီးတွေသွားတောင်းလို့ရှိရင်မရတဲ့ပြင်ကို့တော်ပြန်ပြီးရန်လုတ်ချင်းခံရတတ်လို့ပါဒါကြောင့်မလို့ဖြစ်နိုင်မယ်ဆိုရင်ငွေချီအာမခံဂရိစာကျုပ်တွေမလုပ်စီရင်ပါဘူးနော်နောက်တစ်ခုကတော့လူမှုရေးအဲလူမှုရေးနဲ့ပတ်သက်လို့ကတော့အတိတ်ကကိုယ့်ဘုံမှာရံလူမုန်းတီးထားတဲ့လူတွေကတော့မှကိုယ့်ကိုပြန်လဲချစ်ခင်ဆောင်ရွက်လာမဲ့ကတ်ကလေးနမိတ်ကလေးရံကောင်းတာအချစ်နဲ့သမီးကြီးအဖရာဒိုင်ရီကဖြစ်တဲ့အတွက်လူမှုရေးမှာအရန်ကံကောင်းတယ်လို့ပြောပါမယ်အဲတခုတော့ရှိတာပေါ့ဗျာလူမှုရေးမှာကိုယ့်ဘုံမှာချစ်တဲ့သူခင်တဲ့လူတွေများလာလို့ရှိရင်အနိုင်ကျင့်တဲ့လူတွေပေါ်လာတာချီးကျင့်ငားကျင်အဲ့လိုပုံကိုယ်တွေလည်းပေါ်လာတတ်လိုက်လို့တဲကြီးခံပါဗျာနော်အဲလူမှုရေးအကောင့်တော့တော်တော်ကိုကောင်းပါလေအကောင့်တဲ့ဂျာကစိတ်ညစ်စရာလေးတွေအနေငယ်ဝင်တတ်တာကိုပြောတာပါအချီးကြီးမှာတော့ကိုယ့်ကိုဂရုစိုက်ပြီးချစ်တဲ့သူတွေလည်းများတော့ကိုကတော့တော်တော်လေးခြေထားလို့ရပါသေးတယ်ဗျာအဲကိုကခက်တီတီနေလေးလေးတပတ်ကနေပြီးတော့ဂရုစိုက်ပြီးတော့ချစ်တာတွေကျုံရမှာဖြစ်တဲ့အတွက်အချင်းရေးမှာတော့အတိုင်းအတာတစ်ခုတည်းကိုကြုံလုံးပြီးတော့ကောင်းနေတယ်လို့ကျွန်တော်တို့သုံးသပ်ပါတယ်နော်။အော်အိမ်တော်ကြီးကတော့ကိုချစ်သူလင်မယားအချင်းချင်းတွေမှာလားစရဲ့နောက်ရဲ့ပြောရဲ့စုကနေဘာမှုတဲ့ကိစ္စလေးနဲ့ထပြီးနဗန်းတက်တာမျိုးရံပြစ်တာမျိုးကျုံရတတ်တယ်ဗျာ။အဲဒါကြောင့်မလို့ကိုချစ်သူအိမ်သူတရဇနီးမယားပေါ်မှာတက်နေတယ်ဗျာချိုချိုတော်တော်လေးနဲ့ပြုံးမှုရွှင်ရွှင်လေးသာပြော။အဲအဲ့လိုသွားမလို့ကိုကတခွန်းကိုကတခွန်းဆိုရင်တော့အရာအိမ်သွင်းရေးအိမ်တော်ရေးရံမွေးလေးတွေကြုံတယ်လို့ဆိုပါတယ်နော်ကျမကြီးကျမကြီးတော့တောင်းတော်မီပါပဲဘာမှအညံ့မရှိပါဘူးအဲဒါပေမဲ့အမြင့်ကနေကြာတယ်မူလေးတွေအချွန်တက်ကလေးတွေနဲ့ထူးထီမီရှာမီလာလေးတွေဒါမှမဟုတ်အစိတ်ရှိတဲ့တရားလေးတွေပေါ့ဗျာနော်ပြားလို့ပြင်ကူလို့ဒါဆရာလေးပြဆာအနေငယ်ပြဆက်ပြပါနော်ပညာကြီးကတော့အရန်ကောင်းတယ်ဗျာဒီမှာဘယင်ကြီးကနေပြီးတော့ဒီလက်မှုပညာရှင်ဒဲဒလတ်ဆိုစုချနေတဲ့ပုံမှာအဲဒါမှမဟုတ်ပညာရှင်နဲ့ပတ်သက်ရင်ကျွန်တော်ရဲ့ချစ်မိတ်ဆိုချစ် friend နေကိုဇွမ်းညံဇွမ်းရှိတဲ့ကြိုးစားလိုက်ပါနော်အဲ့ဒါဆိုရင်တော့ထိုက်တဲ့နဲ့ရက်လက်ကောင်းနေထိုက်တဲ့နဲ့စုလက်ကောင်းနေထိုက်တဲ့တဏ္ဍာန်ရရှိပြီးတော့အောင်မြင်မယ်လို့ကျွန်တော်နမိပါဟောကြားပေးလိုက်ပါတယ်နော်ကဲအခုတခါကျတော့အင်္ဂါနေ့နံသာသမီဒီပါတို့မို့လို့ရှင်နာမည်မှာစာလုံးစတဲ့ဇာပွဲဇတ်မစညာနဲ့စရဲပုံကမြအတွက်ကျွန်တော်တလစာကံကြမ္မာလေးကိုဟောဆုပေးပါမယ်ပထမဦးဆုံးစီဝါရဲ့အနေထားကျွန်တော်ချစ်မဆွေချစ်ဖရန်တွေကအင်္ဂါသားသမီးတွေအင်္ဂါနန်နဲ့စာလုံးစလိုင်းဇာခွဲဇာမစင်ညရနဲ့စတဲ့ချစ်ဖရန်များဒီမေလာတွေမှာတော့စီဝါရဲ့နဲ့ပတ်သက်ရင်ပုံမှန်လေးပဲထိမ့်သိမိလို့ပါပုံမှန်နဲ့ကြော်လို့ပြီးတော့တိုးချဲ့လိုက်တာတွေယင်းနှမြုံနှံမှုတွေပြုလို့မှဆိုလို့ရှိရင်တော့မှန်းကျင်နဲ့နှမ်းတွဲမကိုက်ပဲနဲ့ဂျုံတို့မဟုတ်ဘူးဖြစ်တတ်တယ်လို့ဆိုပါတယ်အထူးသဖြင့်ခရီးအဝေးတွေနဲ့ပြည်တွင်းပြည်ပချိတ်ဆက်လှုပ်ဆောင်တဲ့လုပ်ငန်းမျိုးတွေကုန်စည်စီးစင်းဖြန့်ဖြူရတဲ့လုပ်ငန်းမျိုးတွေမှာအထူးသဖြင့်ဒီလမ်းကြောင်းအနေထားလေးတွေလမ်းခရီးအနေထားတွေမှာအဆင်ပြေမှုတွေပြည်ပြီးအချော်သွားတတ်ပါတယ်နော်အဲ့ဒါတော့အထူးဂရုစိုက်စီခြင်းနဲ့ဗျဒါမှမဟုတ်စီဝါရေးမှာပုံမှန်လေးတဲ့ထိန်းထားမယ်ဆိုရင်တော့မေလအတွက်တော်တော်ကံကောင်းနေတယ်လို့ပြောလို့ရပါမယ်နော်အောင်ငွေကြီးပါငွေကြေးပိုင်းကတော့ပြီးခဲ့တဲ့လတွေလတွေမှာတော့အဆင်မပြေတာလေးတွေဆုံရှုံနေတာမှုတွေတွေများတတ်တယ်လို့ဆိုပါတယ်ဒါပေမဲ့ဒီမေလာထဲမှာတော့ကိုရတဲ့ရတဲ့တာတွေထက်တဲ့တဏ္ဍာန်ပြန်လည်းရရှိလာမှဖြစ်ပြီးတော့ငွေကြေးရင်းနှီးမြှုပ်နှံမှုအပိုင်းမှာလည်းပဲကိုရင်းနှီးမြှုပ်နှံထားတဲ့အချိုးအစနဲ့လျော်ညီစွာထက်တဲ့တဏ္ဍာန်ပြန်လည်းဝင်လာမှဖြစ်ပါတယ်နော်အဲတခုပဲရှိပါတယ်ဒီငွေကြေးနဲ့ပတ်သက်လာလို့ရှိရင်တော့လူယုံတက်လို့သေးတာမျိုးအပိုင်မီဆိုပြီးတော့အပိုင်သွားလို့မပိုင်နိုင်မှုရှိတာတဲ့တွေ့အဲ့အချက်တစ်ချက်ပြီးတော့အထူးကြီးဆိုင်ပါလို့အကြံပေးကြပါတယ်နော်အလူမူရေးအလူမူရေးကတော့တော်တော်ကောင်းပါတယ်သင်ကောင်းလို့လည်းရင်ကျွန်တော်မစိုးပါဆိုတော့မူဝါဒပေါ့ဗျာကိုကအများဘုရားမှာကောင်းနေတော့လည်းပဲကို့ဘုရားမှာကောင်းတဲ့လူတွေတဲ့မှဖြောင်းမှပြီးကိုကြီးမဲ့လူတွေများပါတယ်
ထိုနိဒူစာကိုကလည်းပဲတပတ်သားအပေါ်ဒီမှာတဲမှတ်ဖြောင်းမဆွမ်းနဲ့ပြုမှုဆက်ဆံတဲ့အတွက်ကြောင့်အပြန်အလှန်ချစ်ခင်လေးစားမှုတွေနဲ့အတူလူမှုရေးပြီးအေးချမ်းပျော်ရွှင်တည်ငြိမ်နေမယ်လို့နမိတ်ပြထားပါတယ်နော်။နောက်အချစ်ကြီးအခုကျွန်တော်ကြည်လာတဲ့အထဲထဲမှာတော့ဒီတင်းငွေတင်းနေလာပြီးသွားပြီးအင်္ဂါသားသမီးပေါ့နော်။ဒီအင်္ဂါနေ့နဲ့သားသမီးအတွက်ကြာကြတော့အချစ်ကြီးမှာဒီအချစ်ကိုစောင့်ရှောက်တဲ့အချစ်နဲ့သမီးကြီးအဖရာဒိုင်ရီကြွလာတဲ့အချိန်မှာကဒါမလို့ငယ်ရွယ်သူချစ်သူဇုံတွေချစ်သူမရှိသေးတဲ့ forever alone လို့ခေါ်တဲ့ FA ဒီမှာတော့ချစ်သူတွေကိုဝိုင်းဝိုင်းလည်းတန်းစီနေတဲ့မှာကြုံတွေ့ရပါလိမ့်မယ်အဲဒါပေမဲ့အိမ်တော်ရှိပြီးသားပုဂ္ဂိုလ်များရည်ရွယ်ထားပြီးသားအိမ်တော်ပြုဖို့စိတ်ကူးထားတဲ့သူတွေရှိနေမယ်ဆိုရင်တော့နောက်ထပ်အစ်စ်တိုးလာတဲ့အခြေအနေတွေကိုတတ်နိုင်သမျှရှောင်ပါဗျာအဲနှုတ်မဆုလို့ရှိလို့ရှိရင်အစ်စ်မျိုးလို့အဟောင်းပြတာမျိုးစမူစာမျိုးလို့ဘရားကျော်ပြတာမျိုးဆိုတဲ့မလိုလားတဲ့စိတ်နှောက်ရဲ့ပြဿနာတွေတက်တက်တယ်လို့ကျွန်တော်ခြုံနဲ့မှပြလိုက်ပါတယ်နော်။နောက်အိမ်တော်ကြီးအိမ်တော်ကြီးကတော့အေးရှင်းတတ်ပါပဲ။မိသားစုအတွင်းထဲမှာယင်တို့ဆက်တို့ကားတို့ခြံတို့မြေတို့တော့ဝင်နိုင်သေးတယ်ဗျ။ဒါမှမဟုတ်အိမ်တော်ကြီးမှာငွေကြေးတဲ့အဆင်ပြေမယ်။မိသားစုလိုက်လည်းပျော်ရွှင်ကြည်နူးရမယ်လို့အဖြေထွက်ပါတယ်နော်။နောက်ကျမ်းမာကြီးကျမ်းမာကြီးကတော့အကောင်းတွေပဲယူပါလေဒါပေမဲ့တော့စန့်ကျင်ဘက်နှစ်ခုကိုတပည့်နေတဲ့ပုံဖော်ရတဲ့ကကတိကြလာတယ်စန့်ကျင်ဘက်နှစ်ခုဆိုတာကတော့အပူနဲ့အေးပါရာသီဥတုအပူကနေအေးကူပြောင်းတဲ့အချိန်ယေရှုကောင်းလျှော်အေးခန္ဓာလေးတွေပါအထူးသတိပြုပါနော်ဟိုဆေးဥစေကရောရမယ်လို့တော့မဆိုလို့ပြမယ်ဖြားတဲ့နတ်တတာနာစီချောင်းစိုးအေးမိတာလေးတွေကတော့အများနဲ့အနေဝင်ရောက်လာတတ်ပါတယ်ဗျာနော်နောက်ပညာရေးပညာရေးနဲ့ပတ်သက်လာမယ်ဆိုတော့အသိပညာလို့ခေါ်တဲ့ကျောင်းပညာအတတ်ပညာလို့ခေါ်တဲ့သမဝေယံကျောင်းပညာတွေကိုစူးစမ်းရင်စူးစမ်းသလောက်အောင်မြင်လာမယ်အဲထိုက်တန်တဲ့စုလက်မှတ်တွေထိုက်တန်တဲ့ထောက်ခံချက်လက်မှတ်တွေလည်းရရှိမိပြီးတော့ကိုယ်ပြည်တွင်တဲ့ကအလုပ်တွေတာမကပြပပင်အလုပ်ကိုင်းတွေရရှိနိုင်တဲ့ပညာတွေထူးခြင်းနေပဲလို့ဆိုပါတယ်အမှုဒီအင်္ဂါသားသမီးတို့တကတော့အညံ့လေးအနှဲငယ်ရှိတာဖြစ်တဲ့အတွက်ကြာသာပရိနေနေလေ17နှစ်နဲ့17နှစ်အတွင်းထဲမှာဗျာပန်ရှင်မဲ့တဲ့လမ်းမိတ်ခွေးကလေးတွေရှိတဲ့နေရာကိုသွားပြီးတော့မုံလေးတွေပဲလေးတွေကျွေးပြီးတော့အစိုးညံ့လေးကြောက်ပါစေအဲကောင်းလေးတွေရောက်ပါစေလို့ဆန္ဒပြုကြည်ကောင်းမယ်လို့အကြံပေးလိုက်ပါတယ်နော်ဘုဒ္ဓနေနန်သားသမီးများပါသူမို့နာမည်မှာရပ်လက်လာဝါနဲ့စတဲ့နာမည်ရှင်များအတွက်ပို့ဆုပေးမှာဖြစ်ပါတယ်။စီးပွားရေးအနေထားမှာတော့ဒီမေလတလလုံးဒီအောင်မြင်ဖို့60နဲ့ရာခိုင်နှုန်းပိုင်ဆက်နေမယ်လို့အတိအကျပြောနိုင်ပါတယ်။ကျန်တဲ့40ရာခိုင်နှုန်းကတော့ပြန်လဲရင်းနှီးမြှုပ်နှံရတာမျိုးသုံးလို့ဆွဲလို့အသုံးစရိတ်အနေနဲ့ကုန်သွားတာမျိုးဆုလို့ပါတယ်။ကိုယ့်ရဲ့အင်အားကြီးထားတဲ့ဆရာသမားတွေမိတ်ဆွေကောင်းတွေဒါမကဘူးအဖွဲ့အစည်းပိုင်းတွေအုပ်စုပိုင်းညာအစကိုကိုကိုညီမစာစောင့်ရှောက်မှာဖြစ်တဲ့အတွက်စီးပွားရေးမှာဘာပဲလို့လို့အောင်မြင်မယ်လို့ပြောနိုင်ပါတယ်အထူးသဖြင့်ကတော့ငွေကိုငွေချင်းရင်းပြီးလောက်ရတာမျိုးတွေနောက်တကပစ္စည်းပစ္စည်းတွေတူလောင်ပြီးတော့မှတက်စေးကြစေးဖမ်းပြီးရောင်းဝယ်ဖောက်ရတာမျိုးတွေအထူးတလဲအောင်မြင်နိုင်ပါတယ်နော်ကရွှေစေးတို့နိုင်ငံခြားငွေတို့ဒါတွေကိုလည်းပဲအတိုင်းအတာတစ်ခုရင်းနှီးမြှုပ်နှံနေတယ်လို့အကြံပေးလိုက်ပါတယ်နော်နောက်ငွေရေးကြေးရေးဒီငွေရေးကြေးမှာကျတော့ဘာတစ်ချက်တည်းရမလို့ဆိုလို့ရှိရင်ဟိုစားပြီးနားမလို့ဆိုတဲ့လူတွေပေါ့ဗျာဟာသူတို့ဒုက္ခရောက်တဲ့အချိန်တော့ကဲပါယူပါဘာညာကွက်ကွက်နဲ့လာတယ်ကိုကစေတနာနဲ့လုတ်ကင်ပြလိုက်တယ်အပြီးတော့မှတစ်ဖက်ကထဖောက်သွားတယ်ဆိုလို့ရှိရင်စေတနာကနေဝေဒနာပြောင်းလဲသွားတတ်တယ်လို့ဆိုပါတယ်အဲ့တော့ကိုရဲ့ငွေဆိုတော့ဆုံးရုံတော့ပဲဆုံးသွားမယ်သူများရဲ့ငွေကြေးဆိုတော့ကိုမှတာဝန်ကြီးတစ်ခုဖြစ်နေပြီဆိုတာလေးကိုတတိထားဖို့အကြံပေးလိုက်ချင်ပါတယ်နော်ကြားတဲ့ကလေးကနည်းနည်းအရှင်းနေဆိုရတယ်နော်တော့လူမှုရေးလူမှုရေးမှာကြတော့ကိုစီကိုမျောနေချက်နဲ့လာရောက်ချင်းကတ်တဲ့မိတ်ဆွေအတုတွေတော်တော်ဂရုစိုက်ပါလို့အကြံပေးရမှာပါကဲသူတို့လိုချင်လာတာဒီအများရှိလို့ကတော့ကိုကိုရှ िख ုတ်တင်ပြီးတော့ဒူးတော့ရှ िख ုတ်ပြီးလာပြီးတော့ချင်းကတာမျိုးကိုခြုံရပြီးတော့သူတို့လိုချင်တာတည်းများရသွားပြီဆိုရင်ကိုယ်လှဲ့တော့ကြည့်ပါမဟုတ်ဘူးလို့ဆိုတယ်ဗျဒါကြောင့်မလို့လူငွေပိုင်းနဲ့ပတ်သက်လို့အကြံပေးရမယ်ဆိုရှင်လေလူတစ်ပါးသားကိုကူညီတာလည်းကြည့်ပြီးကူညီပေါ့ဗျာ
အဲကိုယ့်ရဲ့စေတနာလေးကိုတော့ break အုပ်ထားပြီးပါလို့အကြံပေးလိုက်ရှင်ပါတယ်နော်အချီအချီမှကြတော့ကိုယ့်ရဲ့ချစ်သူကကိုယ့်အလိုလိုက်တာကိုချစ်လို့အလိုလိုက်တာလို့မမြင်မဲနဲ့ငါနိုင်လို့ရတာပဲစွပြီးနိုင်မယ်လို့သွားပြီးတော့မတွေးစေချင်ဘူးရအဲ့တော့ကိုယ်နိုင်လို့ရတာယူလို့မနိုင်မဲနဲ့ဇုံကြွမြောင်ကြွလှုပ်သွားတယ်ဘလေရာဖောင်းလို့ခေါ်တဲ့ဒီမှာသူရဲ့ကောင်းနောက်ဆုံးအမြင်ရတယ်ပြုတ်ကြပြီဂိမ်းဝဆိုက်သွားတဲ့တက်ကလေးပါဒါကြောင့်မလို့ချစ်သူချင်းအချင်းချင်းမှာကိုယ့်ချစ်လို့အလိုလိုက်တာလေးကိုအသာလေးချစ်ချင်နူးနူးလေးနဲ့နေလိုက်ပေါ့ငါနိုင်လို့ရတော့ပဲငါစွပ်ပြီးနိုင်မယ်ဆိုလို့ရှိရင်တော့နေကုန်းချုပ်မကောင်းဖြစ်တတ်တယ်ဆိုတာလေးအကြံပေးကြပါလေအဲဒီကတ်တွေကအထူးသဖြင့် EH ကိုမျောနေတဲ့ပုံကိုယ်တွေ crash ကအဖြေကိုမျောလိမ့်နေတဲ့ပုံကိုယ်များတစ်ဖက်သားကျင်နာသနာတတ်အောင်ဒီယူဆိုင်တာအောင်နေလိုက်လို့ရှိရင်အဆင်ပြေတော့မှာပါ။အဲဇုံကြမြောကြောသွားလို့တော့အဆင်မပြေဘူးတဲ့နော်။အင်းတော်ကြီးမှာတော့ကိုယ့်ရဲ့ချစ်သူခင်မွန်းကအလောက်ကြောင့်ပဲဖြစ်စေ၊တာဝန်ကြောင့်ပဲဖြစ်စေ၊စီးပွားရေးကြောင့်ပဲဖြစ်စေခကြီးအဝေးတွေတာဝန်ခကြီးတွေတင်နန်းခကြီးတွေမကြခဏဂျုံရတတ်ပါနဲ့။အဲ့ဒါလေးကိုနားလည်မှုပြေးလိုက်ရုံပါပဲ။အဲတခုတော့အကြံပေးချင်တာကပိုက်ဆံလိုခြင်းပဲ။ငွေကြေးလိုခြင်းမဆိုတော့ကိုယ့်ရဲ့ချစ်သူအိမ်တော်ဘက်ကိုမြန်မြန်သွားလို့သာပြောလိုက်ပါဗျာ။အဲမတော်စားမတော်ခိုင်းမဲနဲ့ဖက်ထားရင်လူဝဲရမယ်ပိုက်ဆံမရဖြစ်တတ်တယ်ဗျာနော်ကျမ်းမာကြီးကျမ်းမာကြီးကတော့အညံ့မရှိဘူးဗျာလုံးဝကောင်းတယ်ပဲပြောရလိမ့်မယ်အဲအထိုင်များတဲ့ပုံကူများရှိမယ်ဆိုလို့ရှိရင်နော်အညောင်းအညာမိတာတွေအစင်မြက်ကိုက်ခဲတာမျိုးတွေအနေချင်းတော့ရှိပါလေဗျာအဲ့တော့ဘာလုပ်မလဲဘာလို့ရမလို့အော်ဒန်ဂျီဒိစစ်ဒီပါပါလေးလေးပြီးအိပ်ပေါ်ဗျာဒီလောက်ပဲအကြံပေးရမှာပေါ့နော်ကဲပညာရေးနဲ့ကြည့်ကြည့်ရအောင်။ပညာရေးကတော့စိတ်ရှည်ပါလို့ပဲအကြံပေးနေတယ်ဗျ။အဲကိုကြိုးစားတဲ့ပညာရေးကအတိုင်းအတာတစ်ခုအောင်မြင်လာမယ်။အောင်မြင်လာတဲ့အသီးမွင်လေးကိုချက်ချင်းခူးဆွပြီးရည်သေးရမလို့မပါသေးဘူး။အောင်မြင်လာတဲ့ရက်လက်လေးကိုအသီးမွင်ဖြင့်ခူးဆွရည်သေးခြင်းနဲ့ဆိုတော့အချိန်လေးစောင့်ပါတဲ့။ကိုလိုချင်တဲ့အလုပ်ကိုလိုချင်တဲ့ငွေကြေးကိုလိုချင်တဲ့ပညာရေးထိုက်ထိုက်တန်တန်ရမယ်လို့နမိတ်ပြနေပါတယ်နော်။ဒါမှမဟုတ်ကျွန်တော်ချစ်မဆွေချစ်ဖရဲနေတဲ့ကဘိုရူသားသမီးများနာမည်အစရပ်ရက်ရကောလာပါနဲ့စတဲ့ပုဂ္ဂိုလ်များမှာယာယီအညံ့လေးအနှဲငယ်ရှိပါတယ်ဒါကိုရေရေချင်းချင်းနဲ့ဆိုလို့ရှိရင်တော့တောက်ကြနေမနက်17နာရီနဲ့12နာရီကြားမှာစင်ရချို့တဲ့တဲ့ပုဂ္ဂိုလ်များကိုရှာရှာပြီးတော့စံတို့စီတို့စားတို့စေးတို့တပိုင်းတန်လိုင်းလေးသွားပြီးတော့စွန့်ကျဲထူထမ်းပေးလိုက်ရင်ချင်းနေကောင်းတော့ပါနဲ့တလောက်ဒီချိန်လောက်လှုပ်တာနဲ့ကိုတလောက်စားအဆင်ပြေနေပါတယ်နော်ကြာတာပရိနိဏံသာသမီများအတွက်ဖြစ်ပါတယ်ဓမ္မမို့ရင်နာမရဲ့အစမှာပါဇောဖာဝတုဘာလချိုက်ဘာကုမဒါတွေနဲ့စတဲ့နာမရှင်များအတွက်ဖြစ်ပါတယ်နော်2022ခုနှစ်မေလ1ရက်နေ့ကနေ31ရက်နေ့ထိတလတာကံကြမ္မာလေးကိုကျွန်တော်ဟောဆိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စီဝါရေးပေါ့ဗျာစီဝါရေးနဲ့အလုတ်ကန်ကြက်လိုက်တဲ့ကကအယောင်နမိတ်ကောင်းတဲ့ကပါပင်နဲ့သမုဒ္ဒရာနဲ့မြေငလျင်ကိုစောင့်နေနာမည်ကြီးပူဆိုင်တာလို့ခေါ်ပါတယ်သူကဒီမှာရွှေရင်းကားပြားကြီးတခုជីជីမမကြီးတခုသူ့ရဲ့ခေါင်းထဲမှာမြှောက်ပြထားလိုက်ပြီးရပါလိမ့်မယ်ဒါကြောင့်မလို့ဒီမေလာတက်လာလို့နေမှာကျွန်တော်ရဲ့ချစ်မိတ်ဆွေများငွေကြေးတို့မစီဝါရေးထက်ထက်တန်တာအောင်မြင်ဖို့ရှိပါတယ်ငွေကိုငွေချင်းရင်းနှီးလုပ်ကန်ရတာမျိုးတွေပြည်တွင်းပြည်ပချိတ်ဆက်လုပ်ကန်ရတာမျိုးတွေနေဆက်စီဝါမျိုးတွေအထူးအဆင်ပြေပါတယ်ပင်လယ်နဲ့ရေလုပ်ငန်းပိုင်းတွေအထူးသဖြင့်ကတော့ရေချောင်းကုန်သွင်းမှုပိုင်းနေမှာထက်ထက်တန်တန်ငူကြီးရရှိနိုင်မှာဖြစ်ပါတယ်တဲ့အထူးနည်းသူစားပဲလူမျိုးကြပါသားကြားတွေနဲ့ချိတ်ဆက်ပြီးလုပ်ကြရတယ်စီဝါရေးဒီမှာလည်းပဲထင်ထင်ရှားရှားအောင်မြင်ဖို့ရှိတယ်လို့နမိတ်ပြနေပါတယ်နော်နောက်တစ်ခုကငွေကြီးအငွေကြီးနဲ့ပတ်သက်လို့မလောပါနဲ့တဲ့သွေးအေးအေးလေးနဲ့အေးအေးဆေးဆေးလုပ်ကြပါလို့အကြံပေးပါတယ်နော်ဘာလို့လဲဆိုလို့ရှိရင်လောကြီးကြီးလုံတန်းလုံတန်းမှာဂျုံတို့မော့ကုန်ဖြစ်ပြီးထင်းတို့မှာဖြစ်တတ်လို့ပါတယ်။ဒါမလို့ငွေကြေးနဲ့ပတ်သက်ရင်ပုံမှန်လေးပဲထင်းသိမိလုတ်ကြိုင်မှာနောက်တကူပိုင်မယ်ဆိုပြီးတော့သွားပြီးတော့ချီတာငါတာပေးတာကန်တာသွားမလုတ်ပါနဲ့ဗျာ။အဲ့ဒါမလုတ်မှဆိုလို့ရှိရင်နဲတော့တော့ပြဿနာမရှိဘူး။များတယ်ဆိုလို့ရှိရင်တော့တစ်ချက်တည်းကိုပွက်သိမ်းသွားတတ်တယ်လို့သတိပေးပါတယ်နော်။နောက်တကူလူမှုရေးအဲလူမှုရေးနဲ့ပတ်သက်မှဆိုရင်တော့ဒါနတ်တို့ရဲ့ဒီနေ့ပေါ့နတ်တို့တင်းနေတရားမင်းကြီးလို့ခေါ်တဲ့ဇူးစ်နာမည်ပုံကြလာပါတယ်။ဒါဆိုရင်လူမှုရေးမှာကိုယ့်ရဲ့အရှိန်အဝါကြီးတဲ့ဆရာသမားကြီးတွေက
ိုလေးစားတန်ဖိုးထားမြန်နုရတဲ့ပုဂ္ဂိုလ်ကြီးတွေတူဦးတယောက်ချင်းဖြစ်စေအုပ်စုလိုက်အဖွဲ့အစည်းလိုက်ပဲဖြစ်စေကိုယ်ကိုတိုက်ရိုက်ကူညီမဆာစောင့်ရှောက်မယ်လို့ဆိုပါတယ်အဲ့လိုကူညီမဆာစောင့်ရှောက်တဲ့နောက်မှာကိုယ့်ရဲ့ယူသားမှုစူးစမ်းမှုတွေနဲ့ပေါင်းဆက်ပြီးတော့ဖြတ်သန်းသွားမယ်ဆိုလိုတာတော့မိတ္တဗလဒီကာလို့ခေါ်တဲ့လူမှုပေါင်းစပ်ဆက်ဆံမှုအာဘလတစ်ခုတည်းနဲ့ဒီမဲ့ဘုရားမှာကြီးပွားချမ်းသာအောင်မြင်မယ်လို့ညွှန်ကြားနေပါတယ်နော်နောက်ပြီးတော့အချက်ရေးအချက်ရေးကတော့တည်ငြိမ်အေးစေနေတဲ့အချက်ရေးတစ်ခုပြတာပါတယ်ကိုယ်ပေါ်မှာသစ္စာရှိရှိချစ်တဲ့ချစ်သူခင်သူတွေရှိနေတဲ့ကာလဖြစ်တဲ့အတွက်ကိုယ်ကလည်းပဲသူတို့ရဲ့ချစ်ခင်မှုယူရကျင်နာမှုတွေကိုတန်ဖိုးထားပြီးပြန်လဲတွန့်မြန်နေပါတယ်လို့အကြံပေးကြပါတယ်အချစ်သူမရှိသေးတဲ့ပုံကူများတို့ကတော့ထိုက်တန်တဲ့ဖူးစာပဲဂျုံနာမှာဖြစ်ပြီးတော့ဖူးစာပဲဂျုံထားတဲ့လူတွေအနေနဲ့ရလည်းပဲ right person အဆင့်ကိုတိုးတက်သွားမှာဖြစ်ပါတယ် LDRS လို့ခေါ်တယ်လား long distance relationship လို့အနေနဲ့ရတော့ချစ်သူဘဝနဲ့အိမ်တော်တွေဘဝကိုကူပြောင်းနိုင်တဲ့အခွင့်အလမ်းတွေဂျုံမယ်လို့ခေါ်နိုင်ပါတယ်အဲချစ်မိတ်ဆွေတွေက LGBT များရှိတယ်ဆိုရင်တော့တဝန်တူတာလေးတွေခြေဝန်တာလေးတွေ break away ပါလို့အကြံပေးကြပါတယ်နော်နော်အိမ်တော်ကြီးအိမ်တော်ကြီးမှာကျတော့လူတယောက်တည်းနဲ့နှစ်ကိုခွဲနေရတယ်လို့မျိုးဖြစ်တာပေါ့ဗျာအိမ်ရှင်မတွေကလည်းအိမ်ရှင်မအလျောက်ဟလာနှစ်ကိုခွဲနေရတယ်လို့အိမ်တော်ရှင်ခင်မိုးတယ်များအနေနဲ့လည်းပဲအိမ်ရတစ်ဖက်အလုတ်ကတစ်ဖက်စသည်နှစ်ကိုခွဲနေရတယ်လို့ပြောပါတယ်တဲ့ဒါမလို့အိမ်လေးအိမ်တော်ကြီးရဲ့ချစ်ခင်မှုတွေကတော့ပြောနေတယောက်လေးလေးစားစားနဲ့မြင့်မြတ်လို့လို့ရှိ냐တွေ့ရပါတယ်အိမ်တော်ကြီးနဲ့အဆိုးတော့မမြင်ပါဘူးအဲတခါတလေမှာတော့ကိုယ့်ရဲ့အိမ်တော်ကြီးကိုပဲမနာလို့လို့ဖြစ်စေကြည်စဲနောက်ပြောင်လို့ပဲဖြစ်စေဝေရောက်နောက်ဆက်တာလေးဒီအနေချင်းတော့ဂျုံတတ်တယ်လို့ဆိုပါတယ်အဲမိသားစုမှာတော့အိမ်တွင်းအိမ်တော်ကြီးစီးပွားရေးအနေနဲ့ဝင်ငွေတွေတိုးပြီးတော့ပျော်ရှင်ကျင်လူမယ်လို့ကျွန်တော်ဟောကြားပေးလိုက်ပါတယ်နော်ကျမ်းမာကြီးကျမ်းမာကြီးကတော့တော်တော်မြည်ရဲ့ဗျာဘာမှတော့မဖြစ်ဘူးအဲတခုတော့ရှိတယ်ရာသီဥတုအပူလေးတွေများလို့အေးခံတာလေးတွေဟုတ်လားကျွန်တော်တို့လူငယ်တွေဆိုရင်အပေါ်ပိုင်းဘာမှမဟုတ်ခနဲ့နေတာမျိုးဆိုတော့ရာချွေငုတ်သွားတာမျိုးတွေအေးမိပြီးတော့ဖြားရနာတာမျိုးတွေရှိတတ်ပါတယ်တဲ့အစိုးတော့မရှိပါဘူးအဲတခုတော့ရှိတယ်ဒီမိမိတို့အိမ်ထဲမှာအသက်80 80တဲ့ရှိတဲ့ပုံကများရှိမှဆိုရှင်တော့သူတို့တွေကျမ်းမာကြီးအထူးကူဆက်ပေးပါဟိုအရွယ်ရဲ့ဒံလေးတွေပြန်ပေါ်လာတာလေးကိုဂယူဆက်ပြီးပါလို့အကြံပေးကြပါတယ်နော်။နောက်ပညာရေးပညာရေးကတော့တော်တော်ထူးထူးဆန်းဆန်းကိုနမိတ်ကောင်းတဲ့ကကြလာပါတယ်ဗျာ။လက်နဲ့ထိတိမရွှေဖြစ်ပါစေဆိုတဲ့စုကိုအောင်မြင်ထားတဲ့ဘုရင်ကြီးမိုင်ဒါစ်ဖြစ်ပါတယ်။အဲသူကလက်နဲ့ထိတိမရွှေဖြစ်တဲ့စုကိုအောင်မြင်ထားတဲ့ဘုရင်ကြီးပါ။ဒါမှမဟုတ်ဒီပညာရေးနဲ့ပတ်သက်ရင်လည်းကျွန်တော်ရဲ့ချစ်မွေဆိုချစ်ဖရန်နေကံတရားကကိုယ့်ဘက်ကိုပံ့ပိုးနေပြီဗျာ။ကံတရားရာဥဆောင်နေမှာတော့ညာနေဝိရိယလေးအလိုက်ထိုက်ထည့်လိုက်တာနဲ့ကိုယ်ပဲပညာရေးမှာထက်တဲ့တန်းအောင်မြင်နိုင်တယ်လို့ဆိုပါတယ်ပြည်တွင်းပြည်ပပညာရေးတွေထူးချွန်စုရရှိတာမျိုးတွေပညာတော်သင်စုရရှိတာမျိုးတွေလည်းအကျုံးဝင်တယ်လို့ကျွန်တော်ဟောဆိုပေးလိုက်ပါတယ်နော်တောက်ကြနေနံသာသမီများအတွက်ဟောဆိုပေးသွားပါမယ်ဒါမှမဟုတ်ရင်နာမည်အစမှာတဟတရပိဟတို့ရှအဲ့လိုပါတဲ့နာမည်လေးတွေကျွန်တော်ဟောဆိုပေးသွားမှာဖြစ်ပါတယ်နော်ပထမဆုံးစီဝါရေးတတော်ထူးဆန်းတဲ့ကကလေးတစ်ခုဖြစ်ပါတယ်အိတ်ချင်းမဲ့တဲ့ငကားကြီးရဲ့ဗဇက်ထဲမှာရှိနေတဲ့တရားမင်းကြီးစီးတဲ့နတ်ရွှေတူပြန်အေကုံသွားရောက်တည်ယူတဲ့လူစံကောင်းဂျေးဆန်နဲ့သူ့ရဲ့အဖေါ်မိဒေးယာလို့ခေါ်တဲ့ဘုရင်သမီးလေးရဲ့ကပ်ဖြစ်ပါတယ်ဒါဖြစ်လို့ရှိရင်စီဝါရေးမှာစွန့်စားလှုပ်ဆောင်ရတာမျိုးတွေအခက်အခဲတွေကြားကသူများမလှုပ်တာတွေထိုးဖောက်လှုပ်သွားပြီးအောင်မြင်တာမျိုးတွေမှာထတဲ့တဏ္ဏစီဝါရီတွေအောင်မြင်မဲ့နမိတ်ဖြစ်နေပါလေအထူးသဖြင့်ပြပကုသရောက်ဝတ်မှုတွေနိုင်ငံတကာနဲ့ချိတ်ဆက်လို့ရတဲ့လုပ်ငန်းမျိုးတွေပြည်တွင်းမှာဆိုလို့ရှိရင်တော့လူမျိုးကြပါသားကြားတွေနဲ့ပေါင်းဆက်လို့ရတဲ့အလုပ်မျိုးတွေအထူးတည်းအောင်မြင်နေပါလေကုံတဲ့စီဝါရီကုံတွေစီဝါရီမှာအထူးတည်းတိုးတက်အောင်မြင်မဲ့လို့ဆိုနိုင်ပါတယ်နော်အဲရှားကြဖူပေးရတော့ဒီကျွန်တော်ပင်လေရေချောင်းလုပ်ငန်းမျိုးတွေရည်နဲ့ရည်ရွယ်ပစ္စည်းလုပ်ငန်းမျိုးတွေဒါမှလည်းအောင်မြင်ဖို့ရှိနေပါတယ်လို့ကျွန်တော်နမိတ်ဖတ်ပေးလိုက်ပါတယ်နော်။နောက်ငွေရည်ချေးရည်အဲငွေရည်ချေးရတော်တော်ကိုအောင်းအောင်ဆရာကောင်းတဲ့ကလေးပြန်ကြလာပါလေ။လက်မှုပညာရှင်ဒဲဒလတ်စ်ကသူ့ရဲ့ဘဝတသက်တာကျူပန်လှုပ်ဆောင်ထားတဲ့ဆုလက်ပေါ့နော်။ရွှေရှင်ကအပုံလာကြီးကိုကြီးပြီး
တီတီဖြစ်ကျင်တဲ့နေရာကကလေးပါဒါကြောင့်မလို့ဒီမေလာတော့တဲ့မှာငွေရေးကြေးနဲ့ပတ်သက်လို့အောင်မြင်မှုနှုန်းသည်90ရာခိုင်နှုန်းရှိနေတယ်လို့အကြံပေးကြပါတယ်100ရာခိုင်နှုန်းတော့ကတော့စာဝတ်နေရင်အသုံးစရာတော့ကုန်တယ်လို့မှတ်ပေါ်ဗျာနော်အဲဒီမေလာတွင်ထဲမှာကျွန်တော်ချစ်မိတ်ဆွေချစ်ဖရက်နေတဲ့ကအသိပညာအတတ်ပညာနဲ့လောက်ကန်တဲ့ပုံကူမျိုးတွေနှုတ်မှုအတတ်ပညာနဲ့အသက်မွေးတဲ့ကျွန်တော်တို့လိုဘီရင်ဆရာတွေရှင်းနေရှင်းရတဲ့အနုပညာရှင်တွေအားတော်တော်လေးကိုလက်ဖြားတဲ့ဝင်ငွေတီးနေမဲ့ကာလဖြစ်ပါတယ်လို့ကျွန်တော်တို့ခံမှန်းပြလိုက်ပါတယ်နော်နောက်တစ်ခုကတော့အခြေရေအခြေရေကတော့အခြေအနေအကြောင်းမျိုးမျိုးကြောင့်မလို့တရားနဲ့တရားချစ်ခင်နှစ်သက်နေတာကနေကြိုးခိုင်းလံခွဲတတ်တဲ့ကာလာလေးဖြစ်တတ်တယ်လို့ဆိုပါတယ်ဒါကြောင့်မလို့တရားနဲ့တရားမိမမဲ့ချစ်နေကြစေကမူမျက်မျော်လင်းနဲ့အတားစီတိုက်ခိုက်ပြီးအဖြစ်တွေဝင်လာလို့ရှိရင်နှစ်ဦးသားနားလည်မှုနဲ့ရင်ဆိုင်ဖြစ်ရှင်းသွားတဲ့တယ်လို့အကြံပေးလိုက်ပါတယ်အဲ့လိုမှမဟုတ်ရင်တော့မင်းရလဲမင်းနှမ်းသွားငါလဲငါလန့်သွားဆိုတဲ့စန့်ကျင်ပဲအတွေ့အကြုံတွေဝင်လာပြီးတော့မျက်ရည်ဆက်လက်နဲ့လံခွဲရတတ်တဲ့သဘောရှိနေပါတယ်ဗျာဒါကြောင့်မလို့ကျွန်တော်ချစ်မစွေချစ်ပရန်များတရားနေတော့နားလည်မှုအပြည့်ရှိပြီးတော့အပြန်လန်ချစ်ခင်ကျင်တာဆောက်ရှောက်နိုင်ကြပါစေလို့ဆန္ဒပြုပေးလိုက်ပါတယ်နော်ဟောအိမ်တော်ကြီးအိမ်တော်ရေးဒီမှာကြတော့နားလည်မှုလွဲတာပေါ့ဗျာဥမာကိုယ့်ရဲ့အိမ်တော်ဘက်ကအလုံးနဲ့ငွေကြေးကိုအာယုံဆက်တာများတယ်ဟာဒီကတော့ငါ့ကိုအာယုံမဆက်ဘူးဆိုဆိုတော့အထင်အမြင်လွဲသွားတာမျိုးတွေတော့မဖြစ်စေချင်ဘူးဗျာနော်အဲသူကမြငါ့အတွက်စ조사ပေးနေတာပဲသူကမြပင်ပန်းနေရှာမှာပဲငါဘယ်လိုကူညီရမလဲဘယ်လိုဖြည့်ဆည်းပေးရမလဲဆိုတော့အမြင်လေးထားလိုက်မှာစီနော်အိမ်တော်ကြီးကတော့တော်တော်ကိုတာယာပြီးပျော်ရှင်စရာကောင်းနေပါလိမ့်မယ်အဲဒါမှမဟုတ်လို့တပတ်သားကပြန်မနေတယ်ခက်ခဲနေတယ်မုန်းကြနေတဲ့အချိန်မှာကိုယ်ကတော့သွားစိတ်ကောက်လိုက်မယ်ဆိုလို့ရှိရင်တော့တည်ငြိမ်နေတဲ့ကံရည်ပင်ကိုခဲလုံးနဲ့ပြစ်ချလိုက်သလိုအိမ်တော်ကြီးထဲမှာလှိုင်းတဖို့တွေထလာတတ်တာဖြစ်တယ်လို့ကျွန်တော်သတိပေးဟောကြားပေးလိုက်ပါတယ်နော်။နောက်ပညာရေလက်ရှိလေ့လာနေတဲ့ပညာရည်အပြင်နောက်ထပ်ဒီတမင်းတဲ့ပညာရည်ဆက်လက်စီဘူးတင်ကြရမယ်ဆိုတဲ့နမိတ်ပြတာပါတယ်။အဲဒါမှမဟုတ်ရင်ကိုကိုတန်းကဆရာလို့ပြီးသူပြောပြန်လဲတင်ကြပေးနိုင်တဲ့အဆင့်တွေတည်းရောက်ရှိသွားနိုင်တယ်တော့နော်။ဒါမှမဟုတ်ရင်ဒီမှာလက်မှုပညာရှင်ဒဲဒလဆာသူ့ရဲ့တိုင်းပြည်ကနေတခြားတိုင်းပြည်ကိုထွက်ခေါ်သွားတဲ့နမိတ်ပြနေတဲ့အတွက်တခြားတစ်ပါးသောတိုးတက်ကြီးဝတဲ့နိုင်ငံတွေမှာအသိပညာရှင်အတတ်ပညာရှင်များအဖြစ်တော်လကောင်းလုပ်ငန်းဂွေငွေရေးတော်လကောင်းနဲ့နိုင်ငံခြားငွေနိုင်ငံခြားအလုပ်ဒီတိုးတက်အောင်မြင်နေမယ်လို့ဒီပညာအားပြုပြီးကြာစီနိုင်တဲ့အကြောင်းကျွန်တော်ဟောဆိုပေးလိုက်ပါတယ်။အဲကျွန်တော်ချစ်မေဆွေကျွန်တော်ချစ်ဖရန်တောက်ကြသားသမီးများကတော့အညံ့အပြုနဲပါတယ်။ဒါကြောင့်မလို့ရေရရတဲ့စာလို့ရှိရင်ကုသိုလ်ကောင်းမှုဆိုတာမျိုးလေးတစ်ခုအကြံပေးချင်ပါတယ်။ဒါလည်းဘာမှတော့မခက်ဘူးပြ။ကိုယ့်ရဲ့မွေးနေ့တောက်ကြနေမနေ့9နာရီလောက်နော်။ဖရားတို့ဇေဒီတို့ဘုန်းကြီးကျောင်းဝင်တဲ့ဟိုသွားအဲ့မှာဘောရီညောင်မင်းဆိုတဲ့ညောင်မင်းရအောင်ရှာ။အဲအဲ့ဘောရီညောင်မင်းတို့လို့ရှိရင်အဲ့မှာရေရည်တွေပက်ပြန့်ပူစောပြီးတော့ဆူတောင်းပေးနိုင်ပါတယ်။ကိုပြီးတော့စွမ်းကျင်တယ်ဆိုလို့ရှိရင်တော့နွားနို့လေးယူသွားဗျ။ကိုယူသွားတဲ့နွားနို့လေးနဲ့အဲ့ဒီမှာရှိတဲ့ရေအေးလေးနဲ့ဖြော်လိုက်။ဖြော်ပြီးတော့ဘောရီညောင်ဝင်ကိုလှည့်ပတ်ပြီးရေသွင်းပြီးတော့ဖြစ်ချင်တာလိုချင်တာလေးဆန္ဒပြုကြည့်မယ်ဆိုရင်တော်တော်လေးကိုအဆင်ပြေတာတွေ့မယ်လို့အကြံပြုတင်ပြပေးလိုက်ပါတယ်နော်။အစနေနေ့နံသာသမီများတို့မို့နာမည်မှာတာဝန်ဘူးထစင်သူဒါတွေတောက်ချိုက်နာငင်နဲ့စတဲ့ကျွန်တော်ရဲ့ချင်းမိတ်ဆွေများအတွက်ဖြစ်ပါတယ်။ပထမဆုံးကြည့်အောင်ပညာရေးပါနော်အဲပထမဆုံးကစီဝါရေးစီဝါရေးကြည့်ကြည့်အောင်စီဝါရေးမှာကျတော့ပြီးခဲ့တဲ့လတွေပြီးခဲ့တဲ့အခြေအနေမှာနေကြနေတဲ့အခြေအနေကနေပြန်လည်မြင့်တက်လာမဲ့နမိတ်ကိုညွှန်တတ်ပြီးရင်တကယ်လို့ကိုယ့်ရဲ့စီဝါရေးတွေအလောက်ကနေမြင့်မားတိုးတက်လာပြီဆိုလို့ရှိရင်လည်းပြန်ကြမတော့အောင်ထိန်းသိမ်းထားဖို့လိုတယ်လို့နမိတ်ပေးထားပါတယ်ကက်ကနမိတ်နာမည်ကတော့ The Wheel of Fortune လို့ခေါ်ပါတယ်နော်အကန့်ညီမလှဲပြီးလို့လည်းဆိုတယ်ဗျနော်အကျွန်တော်ကတော့ကမ္မဖလားလို့ပါတပြန်ထားပါတယ်ဒါကြောင့်မလို့ရခိုင်ရခိုင်နေတုန်းကအဆင်မပြေဘူးလို့ထင်ထားတဲ့လူကလေးကအဆင်ပြေတိုးတက်လာနိုင်ပါတယ်အဒီစီဝါရေးတွေလှုပ်လိုက်ရှင်တော့ငါတို့အဆင်မပြေတော့ဘူးလို့ထင်ပါတယ်ဆိုလို့ရှိရင်လည်းအဲ့စီဝါရေးတွေကဥမော့တိုးတက်လာလို့ရှိပါတယ်ဒါပေမဲ့အချိန်လေးအချိန်ခါနဲ့ခေတ်ကာလလေးကိုနည်းနည်းမျက်စိတော့တော့ကြည့်တာပါအိမ်ချမ်းကြီးအယောင်းဝယ်လေးတိုက်တက်ချမ်းကြီးလေးစတဲ့အကျိုးဆောင်လုပ်ငန်းပိုင်းတွေမှာတော့အနေငယ်သွေးအေးနေလို့ဖြစ်ပြီးတော့အဲ့ဒီခြံနေမြေတွေတိုက်တာတိုက်ခန်းနေအောင်းထားတဲ့ပုံကူများတွေအမျက်
အစွန်အရနေနေတာလေးတွေကြုံနိုင်ပါတယ်အချိန်နည်းနည်းနဲ့စောင့်မေးလို့ကျွန်တော်ထပ်ထည့်တဏအကျိုးမြတ်ရလာမယ်လို့ပြောနိုင်ပါတယ်နော်အငွေကြီးအငွေကြီးနဲ့ကတော့တော်တော်အံ့ဩစရာကောင်းပါတယ်ဗျာဒီမှာကြည့်အောင်ဘီဂျီဂျီမိုင်ဒါစ်မိုင်ဒါစ်ရဲ့ဘီဂျီဂျီရဲ့လက်ထက်မှာရွှေတင်ကားဗျာဒီမှာလဲရွှေတင်ကားလေးအပေါ်နဲ့ရှိနေတယ်နော်ဒါကြောင့်မလို့ကျွန်တော်ချစ်မိတ်ဆွေကျွန်တော်ချစ်ဖရဲနေဒီမီလာတလာလုံးထဲမှာလက်လုတ်သမ ्या လက်ဖြားထဲမှာငွေတွေရွှေတွေသီးနေပဲဆိုတော့နမိတ်ပြတာပါလေနော်ဒါကြောင့်မလို့ငွေကြီးကိုရင်းနှီးမြှုပ်နှံမှုအဖြစ်ပဲသုံးမလားအကျိုးရှိတဲ့နေရာတွေမှာပဲသုံးမလားဘလို့သုံးတော့ပါလက်လုတ်လက်ထဲမှာငွေတွေရောက်ရှိနေပါမယ်ဆိုတော့နမိတ်ပါနော်နောက်လူမှုရေးအဲလူမှုရေးမှာအစာကိုအထင်လွဲထားတဲ့ပုံစံတွေအခုပြန်နေပြီးတော့သိမြလာမဲ့သဘောရှိပါတယ်အကူပေါ်မှာကြောက်ချတဲ့လူတွေကိုမကောင်းကြံတဲ့လူတွေအစားကိုရဲ့စေတနာကိုနားလည်ပြီးတော့ပြန်လဲတုံ့ပြန်လာမဲ့သဘောဒါမှမဟုတ်လူမွေးနဲ့ပတ်သက်လာမှဆိုရင်ကိုဘက်ကလည်းအပေးသူ့ဘက်ကလည်းအယူသူ့ဘက်ကလည်းအပေးကိုဘက်ကလည်းအယူအပေးယူမျှတနိုင်မယ်ဆိုတဲ့နိမိတ်ပြန်လာပါတယ်နော်အခြေရေးအခြေရေးကတော့ကိုချစ်သူအချင်းချင်းမှာတစ္ဆာရှိရှိလေးရှိနေရင် OK ဗျာအဲကိုချစ်သူကိုရှိနေတဲ့အသားနဲ့ရှေ့တလန်ဆက်တိုးမယ်ဒါမှမဟုတ်ရင်နောက်တာတယောက်ကိုတိုးမယ်ဆိုရင်တော့မလုတ်တဲ့အလုပ်ကိုသွားလုပ်တဲ့အတွက်စိတ်ဆင်းရဲကိုယ်စီရဲဖြစ်ပါတယ်တဲ့ဒါမှမဟုတ်အခြေအနေနဲ့ပတ်သက်လို့ရှိရင်တော့တယောက်တယောက်တစ္ဆာရှိပြီးတည်တည်ငြိမ်ငြိမ်လေးချစ်နေတိတ်ကောင်းပါဗျာအဲတော့လက်ထက်မှာရှိတဲ့ငှက်တစ်ကောင်ကခြုံထဲမှာရှိတဲ့ငှက်နှစ်ကောင်နဲ့ပုံပြီးတံမိုးရှိတာကိုနားလည်းမဆိုရင်တော့အခြေအနေကပျော်စရာကောင်းတယ်ဒီမှာကြီးမလုတ်တဲ့နာတွေမလုတ်ဖြစ်ဘူးတားမြစ်ထားတဲ့သဘောပါနော်အိမ်တော်ကြီးအိမ်တော်ကြီးကတော့တော်တော်လေးကိုအေးချမ်းနေတဲ့နမိတ်ကလေးကိုပြပါတယ်အဲတခုတော့ရှိတယ်တဲ့ကိုကလည်းပဲကိုရဲ့အလုံနဲ့အိမ်တော်ဘက်ကလည်းအိမ်တော်မဲ့အလုံနဲ့အဲ့လိုမျိုးဆိုခဲ့ရင်တော့မိသားစုအတွင်းမှာသွေးအေးပြီးတော့ပြင်းစရာကောင်းနေပါလိမ့်မယ်နော်ဒါမှမဟုတ်ဒီမိလာထဲမှာရာသီဥတုလေးကောင်းတယ်သွားလို့လာလို့လည်းကောင်းနေမှာဆိုရင်တော့မိသားစုလိုက်ပြောစရာခီးလေးတွေထွက်တာဖျားဘူးခီးထွက်တာမျိုးတွေလုတ်ပေးစီကြပါလေဗျာအဲအဲ့လိုမှသွားဖို့ခက်ပါတယ်ဆိုလို့ရှိရင်တော့တပတ်မှတစ်ရက်လောက်မိသားစုစုပြီးတော့စိုင်နေတစ်ဆိုင်မှာသွားစတာမျိုးအဲပန်းချန်တို့ကတော့အလဲပတ်သွားတာမျိုးတွေလုတ်ပေးပါလို့အချံပေးကြပါလေနော်အကျမ်းပါကြီးအကျမ်းပါကြီးကအညလုံးဝမရှိပါဘူးရေစိမ်ချိုးတာမျိုးတွေအေးခံတာမျိုးတွေဆိုတော့နှာစည်းချောင်းစိုးကနေတကူလုံးကတ်ခဲတတ်တဲ့တုတ်ကွေးသဘောလေးငွန်တတ်ပါလေတို့နော်ဒီမှာရေချိုးမားတာမျိုးအေးခါတာမျိုးတွေကိုသတိထားပါလို့အကြံပေးပါတယ်နော်နောက်ပညာရေးပညာရေးတော့အရင်ကောင်းတဲ့ကပါရိုးရိုးဘွဲ့ဒီကနေမာစတာဘွဲ့ဒီရတာမျိုးတွေလက်ရှိပညာရေးရတယ်နောက်ပညာရေးတခုတိုးချက်တင်ကြရတာမျိုးတွေအဲ့ဒါနမိတ်ပြတာလေဗျပညာရေးနဲ့ပတ်သက်လို့ရှိရင်ကြိုးစားမယ်ဆိုလို့ရှိရင်တဲ့ကောင်းကင်တမို့ကျေကိုတော့စွန့်နိုင်တယ်ဆိုတဲ့ကကလေးဖြစ်ပါတယ်လေဗျာနော်ပညာရေးကိုဇွဲတွေလုံနာတွေဝရိယတွေတင်းပြီးတော့ကြိုးစားပါလို့အကြံပေးလိုက်ချင်ပါလေဗျာကျွန်တော်ချစ်မိတ်ဆွေများအတွက်ဒီလအတွင်းထဲမှာတိတ်အခက်ခဲမရှိတဲ့အတွက်အထူးရည်ရည်ရတော့ပေးကြမရှိပါဘူးအဲကံမြင့်ကျင်တယ်ဆိုရင်တော့တခုတော့အကြံပေးချင်ပါတယ်စနေနေ့မနက်9နာရီခွဲနဲ့10နာရီအတွင်းထဲမှာကိုယ့်ရဲ့အသက်ကြီးတဲ့ဖူဖိုးအရွယ်ဖွားဖွားအရွယ်တွေအဲ့ဒါလေးတွေရှားပြီးတော့နော်ကော်ဖီမေးစ်တို့ကိမ်မုံစားတဲ့စားစရာလေးတွေတွားပြီးတော့တူတန်းဥစွာလိုက်ပါဗျာအဲ့ဒါဆိုတော့ကံမြင့်ရကံစင်မိတာဖြစ်သွားပါလိမ့်မယ်နော်